Pentecote lo shamu digane tomorrow chima pshede. So Pentecote lo shamu tomorrow along the Pentecost or Bea Lales, or Pentecote winning ton long chingy, Nasaya Sune Asama, Pian Pilalo, the lo shamugo, Pentecost lo kojara pshede. Adiga uza beda yabales, or Tashino winning all night, but is unconscious. Ayenonga or through Yeshu, Yongila Kanaga, winning up your muila jabi. Dice Mara winning buddies and Johnton then. Recalama Luda, Mumu Yinkon Jare, winning no Yabida, Nene Yara, Namaya Mashiva. Winning no buddies and the winning on Epi watching Lolepura. Oh, Tashino, Yeshu Crito, Yongila Kanaga, winning up at Twilua, Mupuadoabi, winning no option. So that winning no do Jabida, winning no bus and Baja, low the less, the show Molochina dream, now Miasash, a sap by my G and Yimpoa Jare. She be the she by Ganganaria. Now to go Nalearaga, Piatic, low shamuji to Kulodomes, Amira, Jubio, Chini, now Miason and Ludio Pinsene. Ultimale Jire Kama, Penecote lo shamu, a salo Ludia Miasu, the Botu Jara, the Shura Quello Arabales, Azusa Street, no 1906 or Piojare. Pero Ari di lo shamu Gonza, William J. Seymour, so the Messi the Pem, Mashiro, and Lumetia. Jumboaga, the Piangla, the Rumiba Boama, 8 year pity. The Metachura Mahobu, Charles Fogg Parham Chides, Mumin, Jama Bushina Baza. I am a thanking so by Galadima, winning on a P watching Sanga La Jabi. American Nanga Mapsi, American Nanga yet Chino, the Nelly Jimes or a Dudia Gabasi Picasa. Sorry, I threw you, but through it, Tolai the my Picasama. Luria winning by my poviro blue comle. Your year I look through Kansaro. Holiness at dinner, let take Machina Jaro. Holiness at dinner, so tomorrow in the couchy kettle, the John Wesley, Charles Wesley, Robbie Pilla, Lushamu Chede. Methodist at dinner or the Holiness Church in Mumushi de Pola. Not through a Luyunji to Riachini, through say time a jabu. The cuckoo tell Louise or Kansaja, she jabber, the hours of Mel Miaso Agari. Now tap Yapu, winning or Piwa chins or horny direct change. So Lutu Jupia pins in it. The king should draw la Bonicinsia Johan, now that the Ahoram knew. Alan, you set up Pionira, Miashi, the Jarema. Pero, you know, I let Jamaruti, holy rollers, no name yare chema, Era Kentucky, Madilo, no tamu, piata, lololia, pia posture, emotion by Obatoro, pia de jow. Eri Losham, Saria, she, Eri Maria Luria, child was a pure Lushi bibi, and now Yanchin, Blobiomle. A minu manifestation, a prophet Burai, she carried. I met Losham Muji to cook to him, a picarabe. I ain't she by the Malay, she is or tomorrow Nale Yare. So Arabapche Lalas, Luria, Nagoria, sang and Nepida. Now the Chema, 2 Chara Bales or Dima, Lurai Piojara, got town Goya. Ne, Dizembala, don't say de Pio Mes or Sakuya Zigonenia. Town Goya, de Yabi Swin, say Azu Sabile, Erichima Pialo Shabo, Biochena. Ero Charles Parham, too much as I don't see it. John and Nelly say out job. To a winning on a be watching, winning of buddies and Sure Jampario, to keep to a match of John Dario Peak and Mirada Lela. Winning on a be watching, Damamo winning of Baptist and Lacanaria, Barry Les, Ramiro's paper loss of us Lila kind like that. To keep to it. Pianlaraca, Majiraga, Osiaga, all on the boat to Lepiora. Winning on the Chimpiare Kama, Luria Chado Batas Gana Pure Lacana, Poresura, all on the boat to Jar. That's so indeed Yao Shaya, our Piatka, like I to go sounding Balu Pure through Lera Lojare. So down at Sasha sound it, every name Jaro, Agnes Osman, so that John Dua, Charles Parhamula, Pure, Siajama, let me winning on each into a suit down baby as to Yame Vono, and at Charles Parhama, let them suit down baby, I mute me Charwadas Gayar. Pure Jara, Dua, Vale, though yet low, English Garam, Pure, and Matilda Gap, Pure, Lupure. And then Lurio to Piochina, she say, Pure Melodeca, Sayer or let you sari to Jire. So Chada Badasga, Sane Leshire, no, Jamati and the Diasole, pianos and Dolove, Sari, Basailem, the Shiang Sat Mube, 2 Chada Badasgan Saira. Alumune Picare, now some Janet Janda, Diabidia Yar, Alon Yare, Charles Paham Kuranle Yare, Pero tu Simajanda Jan Latele, William Seymour Leve, Yabiroma. To a Topeka, Kansas mapshede. So Kansas State Male, Pia Wino, Lusham Young Miaso Ashide, Kansas City professor. The Fagani Jire Kali, Pia the King, Oli, Nido, Niaro, Maswells or Jamaro de Piale Majai, Holy Side of Baron Yanlo, Majai or Tipi me, Tabi me, Tugo Ginure, Muneri, she carried Niaro, Mapialo Lodesra, Jamapiolo Yar. Did the Lord Jamai research go, Tire Siatiaga?
ခဏတွေ့ချင်တယ်ဆိုတခြား Baylor University က historian တယောက်ဖြစ်တယ်ကျမတို့တွေ့တော့သူ့ project မှာကျမပါနိုင်မလားစကားပြောတော့အဲ့ဒါ तू လုပ်နေတဲ့အကြောင်း तू ကဘာလဲဆိုတော့ Texas ပြည်နယ်မှာရှိတဲ့ဝိညာဉ်တော်လှုပ်ရှားမှုအားလုံးပေါ့အဲ့ဒါနဲ့ကျမဘာဖြစ်လို့ Texas တခုတည်းရွေးတယ်လဲလို့ကျမသူဒီတိုင်းမဲ့မေးကြည့်တာ तू ကရှင်းပြတယ်ငါလေ့လာကြည့်တော့ရန်ထူးဆန်းတယ်တဲ့အမေရိကမှာဖြစ်တဲ့ကြီးမားတဲ့ဝိညာဉ်လှုပ်ရှားမှုအားလုံး Texas မှာတဲ့အခုနာမည်ကြီးတရားဟောဆရာအားလုံးကြီး Texas ကတော့မှ Joel Osteen John Hagee သူရှင်းပြတယ်တရားပြီး Parham Texas ကပဲ William Seymour Texas မှာ Kansas Texas မှာရအိမ်မှာသူဟိုဘက်သွားတယ်ဆို तू ပြောပြရလဲဟုတ်တော့ညာပဲ list တွေ तू ကျမတို့သူစာအုပ်လည်းပေးလိုက်တယ်ဘာလို့ကျမကြည့်နေတဲ့ New Apostolic Reformation ဆရာတော်များအမှရှိတယ်ဥပမာကျမသွားလေ့လာခြင်းနဲ့အခု Apostolic Center လဲ Corinth Texas မှာရှိတယ်အဲ့ဒါ तू ရှင်းပြတယ်အဲ့ဒီမှာဟိုအရင်ဘယ်ခေတ်တုန်းကလည်းနိုးထမှုမှာဒီပြည်နယ်ရပဲဆိုဥပမာပြောချင်တာနော်ဖခင်ရဲ့လှုပ်ဆောင်ဖို့ဒါကိုကျမစဉ်းစားမိတယ်လို့ပြောတာပါဒါကြီးကဩဝါဒကြီးမဟုတ်ပါဘူးဆက်သွားရအောင်နော်ဆိုတော့အဲ့ဒါကနေကျမတို့သိတယ်1906မှာ Azusa Street မှာ William Seymour သွားတဲ့ချိန်မှာဝိညာဉ်တော်သွန်းလောင်းမှုဖြစ်တယ်ကမ္ဘာလုံးကလာကြည့်ကြတယ် Scandinavia ကိုပြန်နေနောက်တော့တရုတ်ပြည်ရောက်တယ်အဲ့ဒီချိန်ကာလအတော်သွင်းမှာလည်းပဲဟိုအိန္ဒိယမှာတို့ပြီးတော့ဒီ Latin America မှာတို့ဒီ Azusa Street နဲ့မပတ်သက်ဘဲနဲ့ဝိညာဉ်တော်သွန်းလောင်းပြီးခြားသောဘာသာစကားပြောတဲ့အမှုတွေကတော့ရှိတယ်ဒါကြောင့်ကျမတို့ class ထဲမှာတော့ညင်ကြတာပေါ့ Azusa တခုတည်းမဟုတ်ဘူးသူ့မှာ origin အများကြီးရှိတယ်ဘုရားသခင်ကဒီနေရာဒီတွေမှာလည်းလုပ်တယ်ဒါပေမဲ့လွှမ်းမိုးမှုအများဆုံး movement ကြီးတစ်ခုဖြစ်အောင်လှုပ်ရှားစေခဲ့တဲ့နေရာကတော့ Azusa ဖြစ်တဲ့အတွက်ကြောင့်သူ့ကိုလည်းနာမည်ပေးတာထိုက်တန်ပါတယ်လို့ပဲကျွန်တော်တို့ကအဲ့လိုမျိုးရေးကြရပေါ့နော်ပြောချင်တာဘုရားသခင်ရဲ့ဝိညာဉ်သွန်းလောင်းခြင်းဘုရားသခင်ခေတ်ကာလအသစ်ပြောင်းပြီးမိမိအသင်းတော်ဝိညာဉ်တော်နဲ့ပြေဝခြင်းနဲ့သစားဆင်းပြီးလောကကိုရိတ်သိမ်းနိုင်ဖို့20ရာစုစတဲ့နေ့မှာအဲ့ဒီညမှာဘုရားရှင်ဝိညာဉ်သွန်းလောင်းခြင်းရောက်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်အားလုံးသိသလိုအဓိကရယူပေးတဲ့တမန်တရားကအမျိုးမျိုးသောဘာသာစကားပြောခြင်းဆိုတဲ့အရာဖြစ်တယ်ဒီအရာဒီပတ္တိဆံကိုသူတို့ကတတိယအတွေ့အကြုံလို့လည်းခေါ်ပြောလို့ရတယ်ပေါ့ဘာလို့လဲဆိုတော့သူတို့ဖြောင်းမရတဲ့တည်စေခြင်းမာတင်လူသားပြီးတော့ second blessing ဆိုတော့တကယ်တော့အဲ့ second blessing ဆိုဝိညာဉ်တော်ပြေဝခြင်းကိုပဲပြောတာပဲ John Wesley တို့ပဲဒါပေမဲ့ဒီမှာတော့တတိယအဆင့်ဆိုပြီးတော့သူတို့အဲ့ကာလမှာစသတ်မှတ်ကြတာဖြစ်တယ်ဆရာကြီး Bilham Mona ဘလို့ရှင်းပြလဲဆိုတော့ဘုရားသခင်ကသူ့အသင်းတော်ကိုဗာလဲဂျိုဒုလွှတ်တယ်လို့အဆင့်3ဆင့်နဲ့လွှတ်လိုက်တယ်တဲ့ဒီအဆင့်ရောက်တဲ့အခါဥပမာပထမဦးဆုံးကယ်တင်ခြင်းရတဲ့အကြောင်းယုံကြည်ခြင်းကြောင့်ဖြောင်းမတ်ရာသို့ရောက်တယ်ဆိုတဲ့အရာကဘာနဲ့တူလဲဆိုဟောလေဂျိုဒုကိုပြစ်တဲ့အခါကဘာမြေပြင်ကနေစလွတ်လိုက်တာနဲ့တူတယ်သူအစအသက်ရှိသွားပြီစလွတ်လိုက်ပြီတန်ရှင်းချင်းလှုပ်ရှားမှုကဘာလုပ်လဲဆိုတော့လောကနဲ့ခွဲခွာပြီးတော့ဖရားအတွက်ဆက်ကပ်ဖို့လုံးဆက်ကပ်ပြီးတန်ရှင်းတဲ့သက်တာနဲ့အသက်ရှင်ဖို့ဆိုတာမျိုးပြောရဲဆိုတော့အဲ့ဒီຢာကတော့ဒီဂျိုဒုကြီးကိုကဘာမြေထုဆွဲအားကနေလွတ်တဲ့အပြင်အပေါ်အာကာသကိုရောက်တဲ့အထိသွန်းပို့လိုက်တယ်ပေါ့ဂျိုဒုလွတ်တဲ့ကလည်း step 3ခုရှိတာ哦နောက်ဆုံးဝိညာဉ်တော်နေချင်းရတဲ့ကတကိုးရှိအဲ့ချိန်မှာတော့သူဟာသူကဘာမြေကြီးရဲ့ဆွဲအားကနေလုံးဝလွတ်ပြီးတော့မှသူ့ရဲ့ဂျိုပတ်လမ်းမှာအာကာသထဲမှာဘယ်လိုကောသူ orbit နဲ့သူလဲတဲ့ဆင်တတိယအဲ့ဒါဟာဝိညာဉ်တော်နဲ့ချင်းအပြင်လှုပ်ပေးတဲ့အရာလို့အသင်းတော်ကိုသူတို့ဂျေဒုလွတ်တဲ့ပုံစံနဲ့ဘုရားရှင်လှုပ်တယ်လို့သူနှိုင်းပြတာလေးကတော်တော်လေးအဓိပ္ပာယ်ရှိလို့ကျွန်မယုံကြည်တယ်အဲ့ဒီနောက်ပိုင်းမှာလူတဲ့တကိုးနမိတ်လက္ခဏာဆိုတဲ့စကားအရန်ပြောရဲလာကြပြီအရင်တော့ဆိုမတောင်းလျှောက်ရဲဘူးလောဘပဲကြီးသလိုလိုမယုံလဲမယုံကြည်ရဲဘူးတုန်တယ်မှုလည်းမရှိခဲ့ဘူးဆိုတော့ကျွန်မတို့တွေ့ရတယ်ဆက်ကြည့်အောင်နော်ဆိုတော့ဒီအရာကဘာလှုပ်ပေးသလဲဆိုရင်ဒီလှုပ်ရှားမှုမှာခရစ်တော်ရဲ့ဘာသာ၌တတိယဩဝါဒကိုပြန်လဲရယူပေးခြင်းဖြစ်တယ်အဲကျမ်းပိုက်လေးကိုပြန်ပြီးတော့ဖတ်ပေးခြင်းနဲ့နောက် slide ကိုသွားရအောင်နော်ဟေဘဲအခန်းကြီး6အငယ်1ကနေနှစ်ထို့ကြောင့်သေခြင်းနှင့်ဆက်ဆိုင်သောအကျင့်ကိုနောင်တရခြင်းဘုရားသခင်ကိုယုံကြည်ခြင်းဗတ္တိဇံတရားကိုသွန်သင်ခြင်းလက်ကိုတင်ခြင်းသေလွန်သောသူတို့၏ထမြောက်ခြင်းထာဝရစီရင်ဆုံးဖြတ်ခြင်းတည်းဟုသောမူလအမြစ်ကိုငါတို့သည်ပြန်၍မတည်ဘဲခရစ်တော်၏ဘာသာ၌အစအဦးဖြစ်သောအကြောင်းအရာတို့ကိုထား၍စုံလင်သောအဖြစ်သို့တက်ကြကုန်အံ့ဆိုတော့ခရစ်တော်ရဲ့ဘာသာမှာ elementary teaching မူလတန်းလို့သွန်သင်ခြင်းအခြေခံအုတ်မြစ်ဖြစ်တဲ့တတိယဩဝါဒပြန်ပေးခြင်းဖြစ်တယ်ကျမတို့သိတယ်မာတင်လူသာအပြင်ဖြစ်လာတဲ့အရာကတည်ခြင်းနဲ့ဆက်ဆိုင်တဲ့အကျင့်တွေနောင်တရဒီအကျင့်တွေ finance တွေဘာတွေကကဲတင်နိုင်မှုဒါတွေကတည်စေမဲ့တည်ခြင်းကိုပို့မဲ့လမ်းပဲဆိုတာသူတို့သိလာတယ်နောက် holiness လှုပ်ရှားမှုမှာတော့ယုံကြည်ခြင်းအကြောင်းကိုပြန်လည်ရယူပေးတယ်အခုဒီလှုပ်ရှားမှုမှာပန်တကုတ်တွေလှုပ်ရှားမှုကတော့ဗတ္တိဇံတရားများကိုသွန်သင်ခြင်းကျွန်မဒီမှာများလို့ထည့်ထားတယ်ဒီမှာရေးထားတဲ့ခါမှာပါအောင်ဒါပေမဲ့သူက baptism ဆိုအများကိန်းနဲ့ရေးထားတာဖြစ်ဥပမာကျွန်မတို့သိတယ်နောင်တဗတ္တိဇံရှိတယ်ရေဗတ္တိဇံရှိဝိညာဉ်တော်ဗတ္တိဇံမီးဗတ္တိဇံဆိုတာအများကြီးရှိတယ်ယေရှုကိုယ်တိုင်ကလည်းသူ့ရဲ့ဆင်းရဲဒုက္ခကိုဆင်းရဲဒုက္ခဗတ္တိဇံလို့ခေါ်တယ်လေ
ခွက်ဖလားလို့ဒုက္ခခွက်ဖလားလို့လည်းခေါ်တယ်တပည့်တော်တွေကိုလည်းမင်းတို့ငါတောက်တဲ့ခွက်ကိုတောက်နိုင်လို့လားလို့မေးခဲ့တဲ့အရာเนาะ that's baptism in suffering လို့ပြောလို့ရတယ်ဒါလူတိုင်းရတဲ့အတွေ့အကြုံမဟုတ်ဘူးမာတုရတွေဟာဒုက္ခခွက်ဖလားနဲ့အဲ့ဆင်းရဲဒုက္ခနဲ့ဗတ္တိဇံခံပြီးခရစ်တော်နဲ့ထပ်တူပြုကြတာဖြစ်ဆိုတော့ဒီဗတ္တိဇံတရားများကိုရယူပေးတယ်ဆိုတာတွေ့ရတယ်ပြီးတော့ဒီမှာကဝိပုကိုးကွယ်ပုံတွေမှာကွာခြားချက်တွေ့လာဥမာလူတွေကဖះကိုကိုးကွယ်လက်မြောက်ကြတယ်ဆိုတော့ဒီမှာ1900ကလေးရနေပြီကျမတို့ကဟို1900ကုန်ခန်းနီး1980ကျော်ကာလမှာလက်စားမြောက်တတ်တယ်ကျမတို့ရဲ့သင်ရုပ်ဆရာ AG သင်ရုပ်ဆရာကျမတို့ရဲ့သင်ရုပ်ဆရာကျမသင်သားတော့မဟုတ်ကျမတို့ AG ရောနှစ်ချင်းရောအကုန်တက်တယ်ဆိုတော့အဖေကလည်းအဲ့လိုမျိုးကိုင်းကနာမဆွဲတော့အဲ့ဆရာကသူရန်ကုန်မှာသင်တန်းသိပြန်လာတဲ့ကလက်မြောက်တော့ကျမလေးသူ့ကိုစားတအားရှက်တာမှမိတယ်ဟာငါတို့ဆရာတို့ဘာဖြစ်သွားလဲမသိဘူးတော့လို့ချီးမွမ်းစင်ပေါ်မှာကျမတို့ရဲ့ဘာသာရေးရဲ့ချုပ်နှောင်မှုဘယ်လောက်ကြီးမားလဲဆိုတာနော်လက်တော်နဲ့မမြောက်နိုင်ခဲ့နောက်သူတို့ရှင်းပြစာလံကျမ်းမှာလက်ကိုမြောက်ပြန်ဟုတ်တော့ဟုတ်သားပဲဒါပေမဲ့ဘူးမှမလုပ်တာကိုကနှစ်ချင်းမှကြီးလာတာဟုတ်တော်နဲ့မလုံနိုင်ဘူးဘယ်နှစ်လဲမသိဘူးချိန်ကြတယ်စားလုပ်တဲ့အခါတော့လက်ကလေးကဘာပေါ်မှာအလေးဆုံးကိုယ်လည်းဘူးမှမကြည့်မဲ့တအားရှက်တာတလောက်လေးနဲ့စတယ်နော်ကျမနဲ့အတွေ့အကြုံတူလာတော့မသိဘူးကျမတို့ကအဲ့ဒီမှာဝိညာဉ်နဲ့ချင်းကကြီးမှသိတဲ့ဖွဲ့ကိုဆယ်ကျော်သက်ဘဝမှာအဲ့လိုမျိုးဖြစ်ခဲ့တယ်အဲ့ဒီမှာလက်ကိုမြောက်လဲဖျားရှိမှသူတို့နာဝိညာဉ်နဲ့သစ္စာနဲ့ကိုးကွယ်နိုင်လက်ခုပ်တီးတာအော်ဟစ်ချီးမွမ်းတာတယ်ဝိညာဉ်ထဲမှာကခုံတာတွေဆိုတာရှိလာတယ်လူတွေကတော့အိုးဒါကတော့ဘာကြီးလဲဟာဒီစကိုကလပ်သွားနေသလားလို့ထင်ရလောက်အောင်ဒါပေမဲ့သူတို့ဝိညာဉ်တော်ထဲမှာဖျားပေးတဲ့ဝမ်းမြောက်ခြင်းနဲ့ကြွေးကြော်ခြင်းတွေရနောက်ပြီးတော့အစာရှောင်ခြင်းရဲ့တကူလူတွေစပြီးတော့သွန်သင်လာတယ်စာရှောင်ခြင်းရဲ့တကူစာအုပ်တွေအများကြီးရေးလာတယ်နောက်တကူဝိပုကိုးကြတဲ့ကတူရိယာတွေဒီကအရင်တော့ကတော့လော်ကီတူရိယာဖျားเจ้าမှာဆိုအော်ဂင်ကလွယ်ဘာမှမထားရအောင်ဘာလို့လဲကျန်တာတွေအားလုံးကလောကမှာဟို love song တွေဆိုတဲ့သချင်းဆိုတော့ဒါလောကီဆန်တယ်ဒီတူရိယာပစ္စည်းတွေမှာနှက်ဆိုးပဲရှိသလိုမလို့ချင်ကြဘူးကျမတို့ရဲ့ဘာသာရေးသွေးခေါ်နော် religious spirit လို့ခေါ်တယ်ကို့မှာလည်းအများကြီးရှိခဲ့မယ်အဲ့တော့အဲ့ဓာတွေတွေ့ဟာဘုရားဆောင်ကဂီတာနဲ့သချင်းဆိုရဲဆိုတော့ဟိုကျမမမီတော့ဘူးလဲမသိဘူးကျမဒီမှာရတော့ဖုန်းမှာတော့တယောက်တက်တည်ခံမှုတဲ့သူသချင်းဆိုကနေသူ့အဖေကဘုရားဆောင်မှာဂီတာနဲ့သချင်းဆိုတော့အရန်စိတ်ဆိုးတယ်တဲ့အဲ့ဒါနဲ့ပါလဲသူစိတ်ထဲမှာဒါအပြင်လောကမှာ night club မှာတုံးတဲ့ဟာဆိုတဲ့အတွေးခေါ်ရှိခဲ့ဘူးလေဆိုတော့ပြောတာတတိယအဲ့ဒါမျိုးပေါ့လူတွေရဲ့အတွေးခေါ်ဒါပေမဲ့သူရိယာတွေအပြင်လောကကစာတန်ကတုံးပေမဲ့ဒါတွေကိုတန့်ရှင်းစေဖျားအတွက်တုံးလို့ရတယ်ဆိုတာအဲ့ဒါကြောင့်ကျမတို့အဖွဲ့တွေလည်းဟိုအရင်တော့နတ်ကိုးကွယ်တဲ့နေရာမှာဘုံတီးလို့ဖျားဆောင်မှာဘုံတီးအမြင်ဆောင်တဲ့ဟာတွေလည်းအဲ့နောက်ပိုင်းကျမမှာမရှိတော့ဘူးဒါပေမဲ့ကျမတို့အသုံးပြုပြီးချီးမွမ်းတဲ့ကနာဝိညာဉ်နဲ့သစ္စာပါဖို့ပဲအရေးကြီးတယ်ကိုပြိုအောင်လုပ်ဖို့ဆိုရင်မှားနေပြီတချို့ကလည်းဝိပုကိုးကွယ်ခြင်းကိုယ့်အတွက်ကိုယ် feeling ကောင်းဖို့အတွက်ကျမတို့လုပ်ကြတယ် focus မှားနေတယ်လို့ကျမပြောချင်တယ်နော်ဟုတ်ပြီဆက်သွားရအောင်အဲ့ဒီမှာပေါ်လာတဲ့အသင်းတော်များနာမည်ကြီးစွာ AOG ဂိုင်းကနာဖြစ်တယ်နောက် United Pentecostal Church တို့ Foursquare Amy McPherson တို့တည်ထောင်ခဲ့တယ်ပြီးတော့ Christ Church of God in Christ ဆိုစီကျမတို့မှာ Church of Christ ဆိုမြန်မာပြည်မှာအဲ့ဒီဂိုင်းကနာမျိုးပေါ်လာတယ်ဒီထဲမှာဖျားပေါ်ထွက်စေတဲ့နာမည်ကြီးတယောက်ဆက်မြောက်များစွာရှောင်းမှာ Oral Roberts Amy McPherson Jack Cole မှာစအနာချင်းကြီးမှုတွေလည်းဒီပြီးနောက်ပိုင်းမှာပေါ်လာဘာလို့ဆိုဝိညာဉ်တော်နဲ့ပြေဝပြီးနောက်ပိုင်းမှာတကူကလိုက်လာပြီလေဒီလှုပ်ရှားမှုတွေပေါ်လာတယ်ဆိုတာတွေ့ရတယ်နောက် slide ကိုကြည့်ရအောင်နော်နောက်တစ်ခုကျွန်တော်တို့ charismatic လှုပ်ရှားမှုကိုကြည့်ရအောင် charismatic လှုပ်ရှားမှုမှာပြန်လဲရယူပေးတဲ့တမာတရားဘာလဲဆိုတော့လက်ကိုတင်ခြင်းဒီ charismatic လှုပ်ရှားမှုမှာထူးခြားတဲ့ချက်ကဘာလဲဆိုတော့ဝိညာဉ်တော်နှစ်ချင်းအတွက်စောင့်စရာမလိုပဲလက်တင်နိုင်နဲ့ရနိုင်ပြီလို့သွန်သင်တယ်အရင်တော့ကျွန်တော်တို့နားလည်ရမယ့် context ကခုနကတော့ Charles Parham ပြောရမလားဖခင်စောင့်နေပါဆိုသူတို့ကလည်း Tarry ye in Jerusalem စောင့်နေခြင်းဆိုတာအရင်နာမည်ကြီးတဲ့ Pentecost လှုပ်ရှားမှုမှာဝိညာဉ်တော်နှစ်ချင်းဆိုတာမင်းအခုတောင်းခုချင်းရနိုင်တယ်လို့သူတို့မယုံဘူးတချို့ကဘယ်နည်းလောက်စာရှောင်စုတောင်းမယ်ညတိုင်းစုတောင်းမယ်စသည်အကြာရှာကြဒီကြွေတုံးစောင့်နေစောင့်ပြီးကိုယ်တက်တာလေးဝင်ချဆရာရရှက်ဝင်ချတဲ့ချိန်လုံးကိုယ်ွယ်လက်လို့လုပ်ပြီးတစ်ချိန်ကြမှာရဘာလို့ဆိုသူတို့လိုဖြစ်ပြီးတော့ရခဲ့တာ哦ဒါပေမဲ့ဒီ charismatic လှုပ်ရှားမှုမှာဘုရားကသင်ပေးလိုက်တယ်သူတို့ upgrade လုပ်ပေးလိုက်တာမဟုတ်စောင့်စရာမလိုဘူးယုံကြည်ခြင်းနဲ့ရတဲ့လူတယောက်လက်တင်ဆုတောင်းပေးပြီးခုချက်ချင်းရနိုင်ပြီအဲ့တော့ charismatic လှုပ်ရှားပုံမြန်လာတယ်လို့ပြောပါမယ်နောက်တစ်ခုဒီ charismatic လှုပ်ရှားမှုကဘာလဲဆိုတော့ charismatic charisma ဝိညာဉ်စုကျေးဇူးများကိုအလေးပေးတဲ့လှုပ်ရှားမှုဖြစ်တယ်အရင်တော့ဝိညာဉ်တော်နဲ့ပြေဝသွားပြီအခုစုကျေးဇူးပိုင်းကိုထပ်ပြီးတော့တွန်တင်လာစုကျေးဇူး9မျိုးမှအစကျွန်တော်တို့သိမယ်တေကောခန်းကြီး
စနစ်မှာနော်ခုနှစ်ကနေစနစ်လောက်မှာရှိအစုကျေးဇူးတစ်ခုချင်းစီကိုဘုရားရှင်ပြန်သုံးခိုင်းတယ်နောက်တစ်ခုဒီလှုပ်ရှားမှုရဲ့ထူးခြားချက်ကဘာလဲဆိုတော့ဒီလှုပ်ရှားမှုမှာနောက် slide မှာကြည့်ရင်လည်းတွေ့ရမယ်မသွားသေးဘူးနော်ဘာလဲအသင်းတော်ဂိုင်းကနာတစ်တွေမပေါ်ဘူးတနည်းအားဖြင့်ခုနပင်တကုတ်တွေလှုပ်ရှားဖို့လူတွေအရန်ဝေဖန်ကြတယ်လေဝိညာဉ်တော်ရပြီးသားနည်းနည်းရများရတာမရှိဘူးဝိညာဉ်နဲ့ချင်းဆိုမလိုဘူးတူတူပဲကဲတင်ချင်းရန်ဘုရားသားသမီးပဲမှန်တယ်လေဆိုတဲ့ခါကျတော့ဒါပေမဲ့လောကမှာသက်ရှင်ဖို့တကူးလို့တဲ့ဆိုတဲ့ပိုင်းသူတို့မကြည့်ကြဘူးယေရှုကိုရောတိုင်းရဲ့တပည့်တော်များလဲကဲတင်ချင်းရပြီးသူ့ကိုယုံကြည်တယ်ဒါပေမဲ့မသွားနဲ့အောင်အလုံးလုံးဖို့အတွက်ဒီတကူးမရမင်းတို့ကမ္ဘာလောကရဲ့ဝါမျိုးချင်းခံရမယ်ကိုရောကတီးလို့စောင့်နေလို့ပြောတာဆိုတော့ဒီကွဲပြားမှုတွေဖြစ်ခဲ့တော့ချို့ကိုင်းကနာတဲ့အကြီးကျယ်ဝေဖန်တိုက်ခိုက်တယ်ဒါနတ်ဆိုရဲ့အံဘတ်တော့အရန်နာမည်ကြီးအထင်ကြီးအရန်ကောင်းတဲ့စာတွေရေးတယ်ကျွန်မလေးစားရတဲ့ဆရာကြီးတချို့လေသူတို့ကလည်းဒါကိုစာတန်ရဲ့အံဖတ်လို့ပြောတယ်အမျိုးမျိုးပေါ့နော်ဒါကိုမလို့ချင်ကြဘူးသူတို့မသိတဲ့အတွက်ကြောင့်ဒါပေမဲ့တခြားသူတို့အသက်တာပိုင်းတွေရေးတာတွေသိကောင်းပြန်တယ်အဲ့လိုမျိုးတွေဖြစ်ပေမဲ့ဘုရားသခင်ကလူနည်းစုပဲမကယ်တင်ချင်ဘူးသူ့ရဲ့ဧဝံဂေလိတရားသူ့ကိုရိုးသားစွာယုံကြည်ကိုးကွယ်တဲ့ခိုင်းကအသီးသီးကိုဒီအရာရောက်စေခြင်းနဲ့အထက်ကဆရာကြီးကမလို့ချင်မဲ့ပိတ်တဲ့ကယုံကြည်သူတွေစီမရောက်နိုင်ဘူးအဲ့တော့ဘုရားကဘာလုပ်လဲဒီ charismatic လှုပ်ရှားမှုကဘာနဲ့တူလဲဆိုတော့တဲ့ဝိညာဉ်တော်နှစ်ချင်းတဲ့တကွာဝိညာဉ်စုကျေးဇူးများအကြောင်းဘုရားရှင်ကဟိုလေဂိုင်းကနာ mainline churches လို့ခေါ်တဲ့ Catholic အသင်းတော်အထိနော်အဲ့ဒီဒီလှုပ်ရှားမှုဘုရားရအောင်လုပ်လိုက်တယ်အဲ့မှာသူသုံးတဲ့လူမြောက်များဆိုဥမာတယောက်ပြောရမယ်ဆိုရင်David Duplessis ဆိုတာသူကလေတော်တော်လေးဝိညာဉ်တော်နဲ့ပြေဝတဲ့တကယ် Pentecost လှုပ်ရှားမှုကလူဖြစ်တယ်ဒါပေမဲ့ तू ဘလို့ရွေးချက်ဘုရားလမ်းပြတယ် तू က RC သင်းတော်မှာ तू ပါတယ်လူတွေကကုံဝေဖန်ထိုးနေကြတယ်ဘာဖြစ်လဲ RC သင်းတော်မှာခရစ်တော်ရိုးသားယုံကြည်တဲ့သူတွေထံဒီအရာ तू ရောက်စေခြင်းတယ်အဲ့တော့ तू လှုပ်ရှားတယ်သူတို့နဲ့ပေါင်းဖော်တယ်ဒီဘက်မှာတော့ तू အကြီးကျယ်ပြောခံရတယ်ပြတရားဝေး WCC တို့ကနေကိုယ်စလဲမဟုတ်ပေမဲ့သူ့ကိုတော့ Pentecost အတွက်ဘာလဲ Mr. Pentecost လို့ခေါ်တယ်ကိုစားပြုရလို့ Catholic အသင်းတော်တွေရောက်နောက်ဆုံးပို့ရမင်းကြီးနဲ့လည်းတွေ့ပြီးနောက်ဆုံးပို့ရမင်းကြီးကိုယ်တိုင်ကဒီနှစ်မှာဒါငါတို့ Century of the Holy Spirit ငါတို့ဝိညာဉ်တော်အလေးပေးတဲ့နှစ်လောက်ရအောင်လို့ပြောတဲ့နှစ်တောင်ရှိခဲ့ပြီးတော့မှဝိညာဉ်တော်နဲ့ပတ်သက်တဲ့အရာရှာဖို့ Catholic အသင်းတော်အားပေးလာတယ်ဆိုတော့ကျမတို့ကတခါကျ Catholic အသင်းတော်ရွေးနှုတ်လို့မရတော့လို့ကျမတို့ကတွေးကြလိမ့်မယ်ငါတို့ဒီသေးနေတဲ့အရာထွက်လာတာဒါပေမဲ့ဖျားသခင်ကတော့ရှိတဲ့သူအားလုံးကက်သလစ်အသင်းတော်ယုံကြည်သူအဲ့တုန်းကဆိုရင်ကက်သလစ်တွေအများဆုံးကဘာပါအခုတည်းထိတော့ကက်သလစ်ကတဝက်လောက်ရှိတယ်ကဘာလုံးယုံကြည်သူထဲမှာဆိုတော့ဖျားသခင်အဲ့ဒီကသူ့သားသမီးတွေမပြစ်ထားဘူးဆိုတော့သူရဆိုတော့ charismatic လို့ရှားမှုကဘာနဲ့တူလဲဆိုတော့တခြား mainline churches တွေမှာရှိတဲ့လူလဲဒီအတွေ့အကြုံမျိုးရလာတယ်အမေရိကမှာဆိုရင် Episcopal pastor တဲ့ဝိညာဉ်နဲ့ချင်းရသွားတယ်အဲ့တော့ तू စဟောတယ် तू ပိုးပေးရတော့နှင်ထုတ်ခံရတယ်အဲ့သူယုံကြည်သူတချို့လည်းပြောအဲ့တော့ခုနပြောနှစ်ချင်းနေတခြားဂိုင်းကနာမျိုးစုံကလည်းဝိညာဉ်တော်နှစ်ချင်းသွေးကြုံရလာတယ်သူတို့ကဂိုင်းကနာအစ်စ်မဖွဲ့ဘူးအဲ့တော့သူတို့တွေဒီဟာကို charismatic လှုပ်ရှားမှုBishop Bill Hamon ရဲ့အမြင်ကတော့ဘုရားသခင်နောက်လှုပ်ရှားမှုကြီးတခုလွတ်တော့မယ်အဲ့တော့တင်းတော်တခုလည်းနောက်ကျမကြံခင်အမိပြန်လိုက်တော့ဆိုပြီးတော့အခွင့်အရေးနောက်တခုပေးခြင်းဖြစ်တယ်လို့သူကပြောတယ်နော်ဆိုတော့ဆက်ကြည့်အောင်ဒီမှာသူတို့လုပ်တဲ့အရာပါလဲဆိုအနာငိမ့်ခြင်းမှုတော်တွေအများကြီးပေါ်တဲ့ဒီထဲမှာနတ်ဆိုးနှင်ထုတ်ခြင်းမှာနတ်ဆိုးနှင်ထုတ်ခြင်းမှုတော့တတ်ဆိုတာပေါ်လာတယ် deliverance ministry ဆိုဒီနေရာမှာပေါ်လာတယ်လက်တင်ပြီးတော့လှုပ်ကြရတယ်ပြီးတော့အသင်းသားများရဲ့စုကျေးဇူး prophet ပြုပြီးတော့ဖော်ထုတ်ပေးကြတယ်လက်တင်ပြီးစုတောင်းပြီးသူပါစုကျေးဇူးဖြစ်တယ်ဆိုတာနောက်ဒီ charismatic လှုပ်ရှားမှုကဘာလို့ပေးသေးလဲဆိုတော့တပည့်တော်ဖြစ်ခြင်းကိုဦးစားပေးတယ်ယုံကြည်သူဦးချင်းသက်တာကိုတာဝန်ယူဖို့တပည့်တော်ဖြစ်ခြင်းလိုအပ်တဲ့အကြောင်းပေါ့နော်ပြီးတော့အသင်းတော်ဖွဲ့စည်းပုံနဲ့ပတ်သက်လို့သူတို့ reform လုပ်တယ်ယုံကြည်သူတိုင်းပါဝင်လှုပ်ရှားနိုင်တဲ့ပုံစံဖြစ်လာငကိုတော့ကတော့ရှေ့မှာပါစာတယောက်ဝဲစကားပြောပဲကျန်တဲ့လူအားလုံးဘာမှမပါနဲ့ဆိုဥပမာဒီထဲမှာပြောရမယ်ဆို cell church တွေလည်းပေါ်လာတယ်လေယုံကြည်သူတိုင်းအချင်းချင်း body ministry လုပ်နိုင်တယ်စုကျေးဇူးတွေအဖွဲ့ငယ်ဦးဆောင်ပြီးသုံးလာနိုင်တယ်ဆိုတော့သင်တော်ဖွဲ့စည်းပုံပိုင်းကိုလည်းဘုရားရှင် ready ဖြစ်စေတယ်ဆိုတော့သူရဘာဖြစ်လို့လဲစပြည့်ရည်အသစ်ဟာဘူးသစ်ရှိဖို့လိုတယ်ဘုရားရှင်ဒီမှုတွေလုပ်တယ်ဆိုတော့သူရတယ်နောက် slide ကိုကြည့်ရအောင်နော်ဆိုတော့ဒီလှုပ်ရှားမှုမှာပြန်လည်ရယူပေးတာပါလဲဆိုတော့ခရစ်တော်ဘာသာ၌စတုထမြောက်ဩဝါဒကိုပြန်လည်ရယူပေးတာဖြစ်တယ်ခုနကျွန်တော်တို့ဖတ်ပြီးပြီစတုထမြောက်ကဘာလဲဆိုတော့လက်ကိုတင်ခြင်း the laying on of hands လက်တင်ခြင်းဆိုမှုတော့ပြန်သုံးလာတယ်ကျွန်တော်တို့ကလေးဘဝမတွေ့ဘူးလေလူတယောက်လက်တင်တာဟာ तू ကနတ်ဆရာရှာမန်းလို့စတိုင်နဲ့ဆိုပြီးတော့ဟိုဘယ်လိုခေါ်မလဲအမြင်ကတစ်မျိုးဖြစ်တယ်ဒါပေမဲ့ဒါဖះရှင်တမတစ်တင်တော်မှာရှိပြီးသားပေါလုကတိမောသေကိုတောင်ပြောတယ်လေငါလက်တင်ခြင်းအပြင်ဖះပေးတဲ့စုကျေးဇူးကိုမနှိုးဆော်ပဲမနေနဲ့ဆိုတော့လက်တင်ပြီးတော့စုကျေးဇူးပေးတယ်လို့ပြောတယ်ဒါဖះရဲ့လှုပ်ဆောင်နေလေနတ်ဆိုးကလည်းသုံးတယ်လေလက်တင်ပြီးတော့အမိန်ပေးပြီးတော့မှဟိုချိန်ဆဲတာတွေလှုပ်တာဒါဆိုဘာလို့ဆို
အစစ်ရှိလို့အတူလောက်ကြတာဖြစ်တယ်အဲ့ဒီသဘောပဲဆိုတော့လက်တင်ချင်းဆိုတာအသင်းတော်မှာဖျားထားပြီးတဲ့တရားဖြစ်တယ်နောက်လက်တင်တဲ့ကသတိထားဖို့လူတရားဝိညာဉ်သဘောကမှားယွင်းနေတဲ့ခါလဲကိုကအရင်တော့လက်တင်တာအရန်ခေတ်စားချိန်ပြီးဘေးပတ်ဝန်းကျင်လူတိုင်းလက်တင်ဆိုတာမျိုးဖြစ်တော့အားလုံးက open လုပ်လိုက်တဲ့အခါမှာမကောင်းတဲ့လွှမ်းမိုးမှုလည်းရောက်တတ်တယ်ဆိုတဲ့တွေးကြုံလည်းရှိတယ်ဒါကြောက်ဖို့ပြောတာတော့မဟုတ်ဘဲနဲ့ကိုကျမတို့အမြဲတမ်းအသွေးရနေခုနောက်ပဲလက်တင်တာတအားမကျင့်သုံးကြတယ်လို့ကျမခံစားအဲ့တော့ကဒီတရားကိုဖေကပြန်ပေးခါစားအရန်လို့တော့ကျမဘာလုပ်လဲကိုတော့ကိုသမီးသွေးရနဲ့ကွယ်ကားတယ်ကိုရဲ့ source ကလာတဲ့အရာတွေပဲခံယူတယ်လို့ကျမအမြဲတမ်းကိုယ့်ဟာကိုဆူတောင်းတယ်ဘာလို့ဆိုလာမတင်တဲ့လို့ဘသူမှလုပ်လို့မရအောင်လေဘသူတွေလာမလဲဆိုတော့တခါကျတနေရာမှာဖျားကြောင်မှာဆိုလူပေါင်းစုံလာတင်ကြတယ်ဆိုတာမျိုးတွေကြားဖို့တချို့ကလို့လက်တင်ပြီးမှမျိုးသမီးတယောက်သူဖျားသွားတယ်ဆိုတော့ပေါ့နော်အဲ့အစစ်မြစ်ယောဂါဘာလို့ဆိုသူ့တင်တဲ့မျိုးသမီးတယောက်မှာအဲ့ဒါရှိတယ်အဲ့မျိုးသမီးရိုးပဲဆူတောင်းပြီးဘာကြောင့်လို့ transfer ဖြစ်တယ်ဆိုတော့မသိသူတို့ခိစ္စမျိုးတွေရှိဘူးတယ်ပေါ့နော်ဆိုတော့ဒါအသေးစိတ်မသွားတော့ဘူးဆိုတော့နောက်တစ်ခုဒီလှုပ်ရှားမှုထဲမှာဖျားပေးတဲ့တမန်တရားတချို့ကောင်းစားခြင်းတမန်တရား prosperity ဖျားကယ်တင်တာခန္ဓာအတွက်လည်းပါတယ်ခန္ဓာကောင်းစားခြင်းကျန်းမာခြင်းအပြင်ငွေကြေးကောင်းစားခြင်းလည်းပါတယ်ဆိုတဲ့အကြောင်းကိုဒီမှာသူတို့သွန်သင်လာတယ်အရင်လှုပ်ရှားမှုที่စိတ်ပိုင်းကယ်တင်ခြင်းအခုကအရင်ဝိညာဉ်ကယ်တင်holiness မှာစိတ်ပိုင်းဆိုင်ရာကဲ့တင်ခြင်းအခုဒီမှာတော့ကိုယ်ခန္ဓာပိုင်းကဲ့တင်ခြင်းအနာငြိမ်းချင်းတာမကငွေကြီးနဲ့လည်းဖျားကောင်းကြီးပေးတယ်ဆိုတာသင်လာပြီးတော့ Word of Faith Movement ဆိုတာဆရာကြီးကဲနဲ့ဟေဂင်နဲ့အစပြုခဲ့တယ်ယုံကြည်ခြင်းအကြောင်းဝန်ခံခြင်းယုံကြည်ခြင်းအကြောင်းသွန်သင်ခြင်းလက်ရှောင်းမှုဒီမှာပေါ်လာတာဖြစ်တယ်ဆိုတော့နှုတ်ကပတ်တော်ကိုယုံကြည်ဝန်ခံပြီးတော့အလုပ်လုပ်စေရတယ်ဆိုတဲ့အရာကိုဖျားရှင်ကအသင်းတော်ကိုပြန်ပေးလာတယ်ဆိုတာတွေ့ရတယ်ဒီလှုပ်ရှားမှုကခုနပြောသလိုပဲပန်တကုတ်တင်လှုပ်ရှားမှုမှာရတဲ့တမာတရားရဲ့ charismatic ဝိညာဉ်စုကျေးဇူးလေးပဲဒီတမာတရားအားလုံးကိုဂိုင်းကနာအသီးသီးကိုပြန်နှံရောက်ရှိစေတဲ့လှုပ်ရှားမှုဖြစ်တယ်။ဒါကြောင့်တချို့ mainline church ကငါ charismatic လို့ပြောတယ်ဒါပေမဲ့သူတို့ကိုသူတို့ Pentecostal လို့မပြောဘူး။သူတို့လည်းဘယ်လိုခေါ်မလဲတီတီကြကြငါတို့က AG ဖွဲ့မဒီဟာတာမဟုတ်ဒါပေမဲ့ငါတို့ charismatic ဖြစ်တယ်။ငါတို့ဝိညာဉ်နဲ့ချင်းလက်ခံတယ်ဒီလိုဒါပေမဲ့ငါတို့အသင်းတော်ဖွဲ့စည်းပုံလည်းတစ်မျိုးရှိတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်နော်လို့နားလည်လို့ရတယ်။ဒီမှာပေါ်လာတဲ့ဂိုင်းကနာတချို့ကပါလဲဆိုတော့ charismatic churches and charismatic groups within denominational churches ပြီးတော့ဂိုင်းကနာအစ်မပေါ်လာဘူးရှိပြီးသား mainline churches တွေမှာ charismatic ဖွဲ့တွေပေါ်လာတယ် Catholic charismatic ဆိုတာရှိလာတယ်သူတို့ကိုကြည်ပေးတဲ့ bishop ဆင့်ခေါ်လာအဲ့ဒါမျိုးလဲသူတို့သတ်မှတ်ပေးတယ်ဆိုတာကျွန်တော်တို့တွေ့ရတယ် Catholic charismatic တွေမြန်မာပြည်ကဖွဲ့နေလဲကျွန်မသိတယ်သူတို့စီစဉ်တချို့မှလဲကျွန်မပါပေးတခါကျရင်သူတို့ရဲ့သင်တန်း manual လေးတောင်ကျွန်မဘာသာပြန်ပေးတယ်ကျွန်မလည်းဂိုင်းကနာပေါင်းစုံနဲ့လှုပ်တာကလေးဘွားကလေးယုံကြည်တဲ့လူဖြစ်တယ်ပေါ့နော်ဆိုတော့ကျွန်မတို့မြန်မာနိုင်ငံမှာလည်းရှိတယ်ဆိုတာတွေ့ရတယ်နောက်လှုပ်ရှားမှုကိုကြည့်ရအောင် prophet သမန်တော်ဆိုင်ရာလှုပ်ရှားမှုဒီလှုပ်ရှားမှုကအဓိကတော့နောက်လှုပ်ရှားမှုအတွက်လမ်းပြင်ဆင်ပေးတာအဲ့နောက်လှုပ်ရှားမှုဆိုဘာလဲ Saints Movement လို့ကတန်ရှင်းသူတိုင်းမှုတော်ဆောင်ကြဖို့တကူနမိတ်လက္ခဏာပြုပြီးကမ္ဘာလောကကိုသိမ်းပိုက်ဖို့ဆိုလှုပ်ရှားအဲ့လှုပ်ရှားမှုအခုကျမတို့ရှိနေတာဖြစ်တယ်အဲ့ဒီလှုပ်ရှားမှုအတွက် prophet သမန်တော်လှုပ်ရှားမှုကလမ်းပြင်ဆင်ပေးခြင်းဖြစ်တယ်ဆိုတာတွေ့ရတယ်ပြီးတော့ဒီထဲမှာမှုတော်ဆောင်စုကျေးဇူး5မျိုးထဲကနေနောက်ဆုံး2မျိုးကိုပြန်လည်ရယူပေးတယ်အေဖက်အခန်းကြီးလေးငယ်7-12ကိုကြည့်တဲ့အခါမှာခရစ်တော်ရဲ့ကိုယ်တော်ကိုတည်ဆောက်၍တန်ရှင်းသူတို့သည်ဓမ္မအမှုကိုပြုနိုင်မိအကြောင်းထိုသခင်သည်လူအချို့တို့ကိုတမန်တော်အရာ၌၎င်းအချို့တို့ကို prophet အရာ၌၎င်းအချို့တို့ကိုသေအိုအရာဆရာအရာ၌ခံထားရဲဆိုပြီးတော့ပြောတဲ့အရာမှုတော်ဆောင်စုကျေးဇူး5မျိုးအဲ့တော့လက်5ချောင်းနဲ့သင်ကြတယ်အမတမန်တော်ကလက်မပေါ့သူကလက်မပိုင်အားလုံးကကင်လို့မြဲတယ်လေဆိုတော့တမန်တော်ကအားလုံးနဲ့လည်းထိသွေးလို့ရလို့ဒီတမန်တော်ကစုကျေးဇူး5မျိုးစလုံးမှာလှုပ်ရှားနိုင်တယ်prophet ကလက်ညှိုးလို့ညွှန်ပြတယ်ပြောချင်တာထောက်ပြတယ်လမ်းညွှန်ချက်ပေးတယ်အပြစ်ကိုဖော်ပြတယ်ဆိုတာမျိုးလုပ်တယ်တကယ် prophet အရာနဲ့ခေါ်ချင်းကန်တဲ့လူကအပြစ်ဖော်ပြလို့ရတယ်ဒါပေမဲ့ကျွန်တော်တို့ prophet စုကျေးဇူးယုံကြည်သူချင်းချင်းကျင့်သုံးတဲ့အခါမှာတော့အပြစ်ဖော်ပြတယ်ကျွန်တော်တို့မလုပ်ဘူးအဲ့ဒါတော့ဒါတခြားကဏ္ဍပေါ့နော် prophet စုကျေးဇူးနဲ့ prophet အရာဒီဟာကယာထူးလို့ပြော office လို့ပြောတဲ့အရာ5မျိုးဆိုတော့အရင်တော့အသင်းတော်မှာဘာပဲရှိ teachers တွေရှိတယ်နောက်ပိုင်းသင်းအုပ်ဆိုတာဖျားပြန်ပေးလာဘာလို့ဆို Catholic သင်းတော်မှာသင်းအုပ်ဆိုတာမရှိဘူးလေတရုတ်ဦးတွေဖျားရှင်ပေးတယ်နောက်တစ်ခါဆရာများဧဝံဂေလိဆရာမျိုးပေါ်လာတယ်ဒီ3ခုကရှိပြီးပြီဒါပေမဲ့ prophet တမန်တော်လှုပ်ရှားမှုမှာကြံသေးတဲ့ prophet များနဲ့တမန်တော်များကိုမိမိအသင်းတော်မှာဖျားရှင်ပေါ်ထွက်စေတဲ့ဒီအရာအဓိကဖြစ်တယ်ဆိုတာတွေ့ရတယ်နောက် prophet တွေကဘာလုပ်လဲဆိုတော့ prophet တွေကတော့အဓိကတန့်ရှင်းသူများကို prophet ပြုခြင်းထိုးထွင်းခြင်းပညာတရားစုကျေးဇူး revelation နဲ့ထိုင်တဲ့စုကျေးဇူးကလှုပ်ရှားတတ်အောင်သင်ပေးတယ်ဆိုတော့ prophet ရဲ့အလုပ်က prophet လုပ်သူများလုပ်တတ်အောင်နီးပြလုပ်ပေးတော်သူဒါကြောင့်ခုနအေဖက်47မှာယုံကြည်သူအားလုံးမှုတော်ဆောင်တတ်အောင် equip လုပ်ပေး equip ဆိုတာလက်နဲ့တတ်ဆင်ပေးလိုက်စစ်သားတယောက်စစ်တိုက်ဖို့သွားမဲ့ခါသူဒီတိုင်းမသွားဘူး
စေဝစစ်စားဝေးရတယ်သူ့ရဲ့တနတ်တွေကြီးစံတွေ ready လုပ်တဲ့ cover ရပါ equipment လို့ခေါ်တာပါ equip ခံရတေးချပြင်ဆင်ပြီးမှစစ်ထွက်တယ်လို့ဆိုတော့ဒီမှုတော်ဆောင်စုကျေးဇူး၅မျိုးကယုံကြည်သူများသူတို့လှုပ်တတ်တဲ့သူတို့ရဲ့သစားပလာသုံးသက်အောင် equip လုပ်ပြီးသစားဆင်ပေးတဲ့ဒါအဓိကဖြစ်တယ်ကိုယ်တိုင်ပဲအားလုံးရှောက်လို့ပုံမဟုတ်ဘူးဆိုတော့တွေ့ရတယ်ဆိုတော့သူတို့ကဘာလုပ်ပေးတန့်ရှင်းသူတွေက prophet ပြုတတ်ရမယ်ပညာတရားထိုးထွင်းခြင်းတရားနဲ့ဘယ်လိုလှုပ်ရှားတတ်မယ်ဆိုတော့သူတို့သင်ပြပါစားဒါသူတို့ရဲ့ specialized area လေပြောရအဲ့ဒီ professor ပေါ့အကြောင်းမှလို့ပြောရင်တမန်တော်တွေကကြတော့တကူးနဲ့ဆိုင်တဲ့စုကျေးဇူးများမှာယုံကြည်သူတွေသင်ကြားပေးတယ်ဆိုတော့ prophet နဲ့တမန်တော်နှစ်ခုကအမြဲတမ်း twin လို့တွဲနေတယ်ဒါကြောင့်လေဒီလှုပ်ရှားမှုနှစ်ခုကအမွှာတွေမွေးတယ်ဆိုရင်မွေးတဲ့ချိန်တိတ်မကွာဘူးမလားဒီလှုပ်ရှားမှုနှစ်ခုက10နှစ်ပဲခြားတယ်ခဏနေကြရင်ကျမထင်တယ်ဟိုခုနှစ်လှုပ်ထားတာရှိမယ်ထင်တယ်ဆိုတော့အရင်လှုပ်ရှားမှုတစ်ခုနောက်ပြီးတော့လှုပ်ရှားမှုတစ်ခုနဲ့တစ်ခုကြည့်တဲ့အခါအစပိုင်းမှာတစ်ဒီကွာတဖြည်းဖြည်းစိတ်လာတယ်အဲ့ဒါဘာနဲ့တူလဲကလေးမွေးမဲ့အချိန်မှာအစပိုက်နာတာခဏပဲနောက်ပိုင်း4-5နိုင်မနာဘူးနောက်ပိုင်းမွေးခါနီးဆိုနာတာစိတ်လာတာမျိုးပဲဥပမာProtestant လှုပ်ရှားမှုလွန်ခဲ့တဲ့နှစ်ပေါင်း900မှာဖြစ်တယ်အဲ့ဒါပြီးနောက်တော့နှစ်300အကြာမှာ holiness လှုပ်ရှားမှုလာတယ်နောက်ပြီးနှစ်200အကြာမှာ Pentecost လှုပ်ရှားမှုလာပြီ Pentecost လှုပ်ရှားမှုပြီးနှစ်ပေါင်း50လောက်60လောက်အတွင်းမှာ charismatic လှုပ်ရှားမှုဖြစ်တယ်အဲ့ဒါပြီးနောက်နှစ်20ကြာမှာ prophet လှုပ်ရှားမှုပေါ်ပြီးနောက်10နှစ်ကြာမှာတမန်တော်ပေါ်လာတယ်ဆိုတော့ဒီနှစ်ခုကလည်းအရင်နီးတယ်ဆိုတာတွေ့ရဒီနှစ်ခုကတွန်တွဲတယ် prophet တွေအလေးပေးတာဖွင့်ပြခြင်းနဲ့ဆိုင်တဲ့စုကျေးဇူးကိုသင်ပေးတယ်တမန်တော်တွေကတကိုးနဲ့လှုပ်ရှားဖို့ဥပမာဘာယောဂဖြစ်တယ်လို့ဖော်ပြတာရတယ်ဒါပေမဲ့ဒီယောဂပျောက်ဖို့အတွက်တကိုးနဲ့အနာငြိမ်းခြင်းစုကျေးဇူးလှုပ်ရှားဖို့လိုတယ်လေဆိုတော့တမန်တော်တွေကအဓိကတကိုးနဲ့ဆိုင်တဲ့စုကျေးဇူးတွေကိုပြန်လည်ရယူပေးတာဖြစ်တယ်လို့ပြောကြတယ်ဟုတ်ပြီနော်နောက်ဆက်လိုက်ကိုသွားရအောင်နောက်တစ်ခုဒီမှာသူတို့သွန်သင်တဲ့တမန်တရားတစ်ခုကပါလဲဆိုစုကျေးဇူးများကိုလက်တွေ့လှုပ်ဆောင်စေခြင်းပြောရင် activation ပေါ့အဲ့ဒီသွန်သင်ချက်ကအသစ်ဆန်းဖြစ်တယ်သူသဖြင့်ဆရာကြီး Bill Hamon ကိုဖျားပေးတဲ့သွန်သင်ချက်ဖြစ်တယ်ဒါကသူ့အတွေ့အကြုံနဲ့လဲဆိုင်တယ်အဲ့ဒါပြောမယ်ဆိုတော့အချိန်မရအောင်ဆိုတော့ကျွန်မဒီမှာပဲထားလိုက်မယ်အဓိကအားဖြင့် तू ကဖျား prophet ဖြစ်ခေါ်တဲ့အခါမှာတခြား prophet တွေလိုမျိုးဖျားက prophet တစ်ခုလုံးတစ်ခါတည်းအကုန်ပေးပြီးစာရွက်10ရွက်လောက်နဲ့ရေးချခိုင်းပြီးလူရှိမှဖတ်တဲ့ prophet မဟုတ်ဘူးပြောချင်ဖျားသူကြိုမပေးဘူး on the spot ဖျားအခုပေးတယ်ယုံကြည်ခြင်းနဲ့ပြုတဲ့က prophet ဖြစ်တွေထွက်လာတယ်ဆိုတော့ယုံကြည်သူတိုင်းကိုလည်းအဲ့ဒါကို तू သင်ပေးတယ်ကျမတို့ prophet ပြုမဲ့ကငါဘာပြောမယ်ဆိုကြိုသိထားပြုတာမဟုတ်ဘူးယုံကြည်ခြင်းနဲ့ပြောထုတ်လိုက်ပြီး prophet ပြုတယ်ဆိုတော့အဲ့ဒါ activation လို့ခေါ်ဒီအရာကိုယူလာပေးတယ်ဘာလို့လဲဆိုတော့တချို့ထူးခြားတဲ့ prophet တွေဖျားဟုတ်ပါတယ်သူကြိုပြီးအိမ်မက်ပေးတယ်ကြိုပြီးတော့ဒါပြောပြတယ်ဘတုဘာသွားပြောကြိုပြောတဲ့ဟာအများကြီးရှိအဲ့ဒါမလုပ်မဟုတ်တာဖျားလို့ဒါပေမဲ့ပုံမှန်ယုံကြည်သူများဆိုဒီပုံစံနဲ့မလှုပ်ရှားကြဘူးဆိုတော့သူကဘာသွန်သင်လဲဆိုကဲတင်ချင်းဟာလေယုံကြည်ခြင်းနဲ့ရယူတာပဲနောက်ဝိညာဉ်တော်နှစ်ချင်းလဲယုံကြည်ခြင်းနဲ့ပြောလိုက်ရပြီလို့သူတို့ပြောနော်ထိုနည်းတူပဲ prophet ပြုတာလဲယုံကြည်ခြင်းနဲ့စလို့ရတယ်ဆို activate လုပ်ပေးတာ prophet အရာရပြီးသားလူကအဲ့ဒီဝိညာဉ်လေးထုကိုသူလွှမ်းမိုးထားပြီးတော့မှ gifts of prophecy လှုပ်ရှားခိုင်းတယ်အဲ့ဒီအချိန်မှာလူတွေကို train ပေးတယ်မင်းတို့စောင့်စရာမလိုယုံကြည်ခြင်းနဲ့စပြောထုတ်လိုက်ဆိုတာအဲ့ဒါသွန်သင်ချက်ကျမတို့စင်မှာလဲကျမတို့ရဲ့တမန်တော်ဖြစ်တဲ့ Ron Soka အဲ့ဒါကိုကျမတို့စင်မှာနှစ်တိုင်းလာတင်တယ်မြန်မာပြည်မှာတော့ကလက်တွေ့စတော့ကျမဟာဘာလဲဟာကိုယ့်ကို prophet ပြုခိုင်းတယ်မြင်ကျမမမြင်တော့ဘာတွေလဲဟာဆိုအစရတယ်စချင်းနှစ်ကတော့တော်တော်လေး shock တာပေါ့နော်နားမလည်နိုင်ဘူးနောက်ပိုင်းတော့သဘောပေါက်လာအသင်းမြင်ခိုင်းငါဘာမြင်လဲငါမသိဘူး3မျိုး4မျိုးမြင်တယ်ဆိုတာမျိုးအစပေါ့လေအဲ့လိုမျိုးတော်တော်လေးရွာလေခဲ့ဘူးတာပေါ့စချင်းနှစ်ကတော့ဒါပထမအောင်ဆုံးကြားဘူးတာဟို93 94ခုနှစ်လောက်မှဖြစ်တယ်ဆိုတော့အဲ့ဒါလက်တွေ့လုပ်လို့ရတယ်ဆိုတာသင်ပေးတယ်နောက်ပြီးတော့ဒီမှာ prophet နဲ့တမန်တော်ရဲ့ထူးခြားချက်ပါလဲဆိုတော့ prophet တွေကယုံကြည်သူများကိုမိဘတိဆန်နဲ့စင်ကြယ်စေဆိုတော့ prophet ရှေ့မှာဆုတောင်းခံမဲ့လူတွေကြောက်သူတုံကြတယ်လေအပြစ်တွေကုန်ဝင်ချင်ငါ့ကိုဘာများပြောမလဲဆိုတော့ prophet ပြုတဲ့စကားလူရဲ့သက်တော်တန့်ရှင်းစေတယ်လောကဆန်တဲ့အရာဇာတိရလောင်ကျွမ်းပြတ်လိုက်တယ်တကယ်တကူပါတဲ့ prophet တွေစကားပြောတဲ့ကဒီတိုင်း information မရတာမဟုတ် transformation တကယ်ဖြစ်တယ်ကျွန်မသက်တာမှာဒီလိုအတွေ့အကြုံပြောစရာအများကြီးရှိတယ်အရင်ပြင်းဒီစကလုံးဖះအခုပြောလာတဲ့စကားတကူပါတွေမှာဘယ်လောက်တောက်လောင်လဲဆိုတာနော်အရာလူကိုတန့်ရှင်းစေတယ်အဲ့ဒီပြောတဲ့စကားနဲ့သူပြေးနိုင်တဲ့စိတ်အားကြီးခြင်းနဲ့တခါတည်းပါလာတယ်ဟာလေလုယာကျမတို့လည်းမှာဒီလို prophet တွေဖះအများကြီးပေါ်ထွက်ခိုင်းပါစေတန်ဖိုးထားရအောင်ဒီတိုင်းကိုစိတ်ကူနဲ့တူတူရှောက်ပြောတဲ့ပုံစံမဟုတ်ဘူးဖះရဲ့တကိုးပါတယ်မီးကိုစေလွတ်လိုက်တယ်လို့ကျမတို့ရဲ့စိတ်ဝိညာဉ်ကိုတန့်စင်စေတဲ့ prophet ပြုချက်များဖြစ်တယ်ဟာလေလုယာပြီးတော့တမန်တော်တွေကဘာလုပ်လဲဆိုတော့သူက
ဖွဲ့စည်းပေးတယ်ကမ္ဘာလောကကြီးကိုယုံကြည်သူတွေရိတ်သိမ်းနိုင်အောင်အသင်းတော်တည်ထောင်ခြင်းအတွက်ဖခင်ရဲ့အစီအစဉ်တိုင်းဘယ်လိုလှုပ်ဆောင်ရမယ်ဆိုတာဥဆောင်နိုင်သောသူများဖြစ်တယ်ကမ္ဘာလောကကိုရိတ်သိမ်းခြင်းအတွက်ပြီးတော့အဓိကအဦးစားပေးတာနမိတ်လက္ခဏာနဲ့မင်းတို့အဖော်စောလိယုံကြည်သူတွေဖြစ်တယ်တမန်တော်များကတကောနမိတ်လက္ခဏာနဲ့လှုပ်ရှားတယ်တကောနမိတ်လက္ခဏာနဲ့မိမိလောကကိုပြောင်းလဲခိုင်းရမယ်ဆိုဒီနောက်ပိုင်းမှာ7 mountains ဆိုတုံသင်ချက်ဒီနောက်ပိုင်းမှာလိုက်လာတဲ့ဟာဖြစ်တယ်နော်အဲ့ဒါကိုတုံသင်ကြရဲဆိုတော့တွေ့ရဒါကြောင့်ဒီ prophet တမန်တော်လှုပ်ရှားမှုကဘာလို့လုပ်ပေးလဲဆိုတော့အသင်းတော်ကိုယဉ်ချက်စေတယ်movement saints movement ပေါ့နော်တန်ရှင်းသူများလှုပ်ရှားမှုတွေအသင်းတော်ကိုအစဉ်သင်ရှိစေတဲ့အရာဒါကြောင့်ဒါတွေကအရေးကြီးတဲ့အခြေခံအုံမြင့်လှုပ်ရှားမှုကြီးဖြစ်တယ်ဆိုတာပြောချင်တယ်နောက် slide ကိုကြည့်ရအောင်ဆိုတော့အခုကျွန်တော်တို့ကြည့်ခဲ့တဲ့လှုပ်ရှားမှုထဲမှာဟေဘဲ6:1နှစ်မှာပါတဲ့တမာတရားများဘလို့ပြန်လဲရယူပေးဆိုအတူချုပ်တမှာပေးထားတာဖြစ်တယ်အမှတွေ့ရသူ1500ခုနှစ်မှာ Protestant လှုပ်ရှားမှုအပြင်ပထမတမာတရားပထမဩဝါဒတည်ခြင်းနဲ့ဆက်ဆံတော့ခြင်းကိုနောင်တရခြင်းဆိုဩဝါဒကိုယူပေးတယ်။နောက်နှစ်300ကျ1800ပတ်ဝန်းကျင်မှာတန်ရှင်းခြင်းလှုပ်ရှားမှုကတော့ဖခင်ကိုယုံကြည်ခြင်းကြောင့်ဦးစားပေးတယ်။နောက်တစ်ခါ1900နောက်တစ်နှစ်100ကြာမှာဗတ္တိဇံတရားများဘာလို့ Pentecost လှုပ်ရှားမှုပဲယူလာပေးတယ်။နောက်1950နောက်နှစ်50ကြာ charismatic လှုပ်ရှားမှုမှာတော့လက်တင်ခြင်းဆိုတဲ့တမန်တရားကိုယူလာပေးဒါပြီးသားအပိုင်းဆိုတော့ဩဝါဒ4ခုပြီးသွားပြီအခုကြံသေးတဲ့ရာ3ခုရှိတယ်နောက် slide ကိုကြည့်ရအောင်နော်အဲ့ဒါတော့ဒီမှာခုနှစ်မပေးထားပါ2000ခုနှစ်နောက်ပိုင်းနှစ်ပေါင်းတက်ကရစ်3000မပြည့်ခင်မှာဖြစ်မယ်လို့ယုံကြည်တဲ့ sorry 3000မပြောနဲ့2100တော့ရောက်မှာမဟုတ်ဘူးလို့ဒီ prophet အများစုကယုံကြည်တဲ့အတွက်ကြောင့်20ဆိုတာပေးထားတာဆိုလိုတာအခုကျွန်တော်တို့2021အလွန်ဆုံးကြာတကဆိုရင်နှစ်ပေါင်း80တောင်မကြာတော့ပဲအရာခတ်သိမ်းပြီးစီးမယ်လို့သူတို့ယုံကြည်မျှော်လင့်တာဖြစ်တယ်စဉ်းစားကြည့်လိုက်အခုမွေးလာတဲ့ကိုကလေးငယ်လေးသူတို့အသက်100လောက်ရှိမယ်ဆိုသူတို့လက်ထက်မှာတော့တေချာပေါက်ခြေဆောင်ချင်းလာမှာဖြစ်တယ်ပြောရမှာပေါ့နော်အဲ့လိုသူတို့သတ်မှတ်ကြတာဖြစ်တယ်ဆိုတော့2000နဲ့ဘယ်နှခုနှစ်မှာလဲအဲ့မှာသေလွန်တော့သူတို့ထားမြောက်ခြင်းဆိုတဲ့တရားဖျားပဲအခါကျရင် rapture ဖြစ်မယ်ကျမတို့တွေကိုခန္ဓာပြောင်းလဲမယ်ထားမြောက်ပြီးတော့ဘုံတည်နဲ့ဝင်စားကြမယ်အဲ့ဒါပြီးတဲ့ကလောကီနိုင်ငံအားလုံးဖြောက်မှတ်တော့မဖြောက်မှတ်သူအားလုံးကိုထာဝရတရားစီရင်ခြင်းပလင်ပြူတရားစီရင်ခြင်းဆိုပြီးရင်လိုက်လာမယ်ပြီးရင်အဆုံးစွန်သောစုံလင်ခြင်းကျမတို့အားလုံး ultimate perfection ကိုရောက်ပြီးကောင်းကင်သစ်နဲ့မြေကြီးသစ်မှာနေတဲ့ကာလအဲ့ဒါပြီးရင်တော့ထာဝရကာလအဆုံးအစမရှိတဲ့ကာလဖြစ်တယ်ဒါကျမတို့အသင်းတော်ရဲ့အခုသွားနေတဲ့အနာဂတ်ဒါကအသင်းတော်ရဲ့အနာဂတ်ခုနအထီးကကျမတို့ရဲ့သမိုင်းအတိတ်ကိုပြတာဖြစ်တယ်အခုဒီမှာကြံသေးတဲ့တမန်တရား3ခုကတော့ကျမတို့ရဲ့ရှေ့မှာရှိတဲ့အနာဂတ်မလွေးတော့တဲ့အနာဂတ်မှာရှိတဲ့တရားများဖြစ်တယ်ဆိုတာတွေ့ရတယ်နောက် slide